အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ငပုတ်တင်ကြောက်ကြော်ရဲ့မပဲဟင်းလေးရဲ့ခရမ်းသီးနှက်လေးရဲ့ချက်စားပါမယ်ရှင်ကျွန်မခရမ်းသီးနှက်ဗီဒီယိုလေးရတော့ဗီဒီယိုပြထားပြီးတဲ့အတွက်ပေါ့နော်ကျွန်မငပုတ်တင်ကြောက်ကြော်ရဲ့ပဲဟင်းချက်လေးတွေကိုတော့ဒီဗီဒီယိုလေးမှာပြသွားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်အရင်ဆုံးကျွန်မငချောက်ရင်ကြော်ပါမယ်နော်ငပုတ်တင်ကြောက်ကလေးတွေကိုရေကိုစင်ကြဲစွာဆေးထားပါရရှင်စီလေးနဲ့တေချာလေးလှိမ့်ပြီးကြော်ပါမယ်ရှင်ကျွတ်ကျွတ်လေးကြော်ပါမယ်နော်မီးရိုအရန်ကြီးလည်းမပြင်းဘူးအရန်လည်းမနှဲဘူးပေါ့နော်မီးရိုအနေတော်လေးထားပြီးတော့ကြော်ပါမယ်နော်ဟုတ်ကဲ့ငချောက်လေးတွေပေါ့နော်ကျွန်မကျွတ်ကျွတ်လေးကြော်ပါမယ်ရှင်ငပုတ်တင်ကြောက်လေးတွေကလည်းကြော်ပြီးစားရင်စားလို့ကောင်းပါလေရှင်ဟုတ်ကဲ့ငချောက်ကလေးခုဆိုရင်တော့ရဲပြီးကျွတ်လာပါပြီနော်ပြီးရင်ကျွန်မပကံတစ်ခုလည်းဆယ်ထားလိုက်ပါမယ်ရှင်ဟုတ်ကဲ့ပကံလေးကိုဆယ်ပြီးတော့ထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မပဲဟင်းချက်ပါမယ်နော်ကျွန်မအိုးပူလာပြီဆိုရင်တော့ကျွန်မစီလေးထည့်ပါမယ်ရှင်ငချောက်လေးနဲ့ပဲဟင်းနဲ့ကတော့အင်မတန်လိုက်ပါတယ်ရှင်ပြီးရင်တော့ကြိတ်ထားတဲ့ကြက်သွန်အဖြူညီထည့်ပါတယ်ရှင်ပဲကတော့ကျွန်မမတ်ပဲကိုအသုံးပြုထားပါတယ်နော်မတ်ပဲချက်စားပါမယ်ရှင်ဟုတ်ကဲ့ထုံးစံအတိုင်းပေါ့နော်ကြက်သွန်လေးတွေရဲပြီးတော့အနံ့မွေးလာတဲ့အထိစီတက်ပေးပါမယ်နော်စနွင်းလေးထည့်ပါမယ်ရှင်ဟုတ်ကဲ့စီကိုကြကြလေးတက်ပေးပါမယ်နော်ကျမတို့ကြက်သွန်လေးတွေနွန်ပြီးတော့ရဲပြီးမှုေးလာတဲ့အထိတက်ပါမယ်ရှင်ပြီးတော့ကျွန်မဇီယာမှုတ်ထည့်ပါတယ်ရှင်ပဲဟင်းထဲကိုဇီယာမှုတ်ထည့်ချင်ရင်အရန်ကောင်းပါတယ်နော်အနံ့လေးကမှုေးပြီးတော့ချစ်တီကလာပဲဟင်းအတိုင်းပါပဲနော်အနံ့လေးမှုေးပါတယ်ရှင်ပြီးရင်မဆလာထည့်ပါတယ်ရှင်စီတက်တဲ့အခါမှာကျွန်မတစ်ခါတည်းထည့်ပြီးတက်ပါတယ်ရှင်ပြီးရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့စီယိုပေါ့နော်ထုံးစံအတိုင်းလေးကျွန်မတို့ကြာကြာလေးတက်ပေးပါမယ်ရုပ်သီးမုတ်လေးနဲတဲ့အတွက်ကျွန်မထပ်ထည့်လိုက်ပါရှင်အဲ့ဒီအချိန်မှာတူဝါမှာဆိုတဲ့အတွက်မီးလေးလျှော့ပြီးတည်ပါမယ်နော်အဲ့တော့ဇီယာမှုန့်တို့မဆလာတို့ထည့်ထားတဲ့အတွက်တူးမှဆိုလို့ပါနော်ပြီးသွားရင်တော့ကျွန်မရေစိမ်ထားတဲ့မတ်ပဲတွေထည့်ပါရှင်ပဲကိုမချက်ခင်ပါပေါ့နော်ကျမတို့
တနားရီ2နာရီလောက်ပေါ့ရေစိမ်ပေးထိုင်ကောင်းပါတယ်ရှင်အဲ့ဒါမှပဲလေးတွေကပွားပြီးတော့ချက်တဲ့အခါမှာနူးမြန်ပါတယ်နော်ပဲထည့်ပြီးတော့စီတက်ထားတာနဲ့တေချာလေးမှုေးပေးပါမယ်ရှင်ပြီးသွားရင်တော့ကျွန်မအရသာအတွက်စားလေးအရင်ထည့်လိုက်ပါတယ်နော်အချုံမုတ်ကလေးထည့်ပါမယ်ရှင်မပြာကြီးမထည့်ပါဘူးနော်ကျွန်မပဲရင်ချက်တဲ့အခါမှာစားပဲထည့်ချက်ပါတယ်ရှင်မပြာကြီးထည့်မချက်ပါဘူးနော်တေချာလေးမှုေးပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြက်သွန်ကြိတ်ထားတာရေကျင်းထားတဲ့ရေလေးတွေထည့်ပါရှင်ပဲနူးအောင်လို့အရင်ဆုံးတဲပါမယ်နော်ကျွန်မဂျုံကြာဆန်လေးလည်းထည့်ချက်ပါမယ်ရှင်ဂျုံကြာဆန်ကတော့ပဲလေးနူးတော့မှကျွန်မတို့ထည့်ရပါမယ်နော်ပဲကိုဖုံးပိတ်ပြီးတော့မီးလေးနည်းနည်းလေးပြင်းပြင်းလေးနဲ့ပွက်အောင်တဲပါမယ်ရှင်ဟုတ်ကဲ့အဲ့လိုမျိုးလို့ပေါ့နော်အဖုံးလေးအုပ်လိုက်ဖွင့်လိုက်နဲ့ပဲလေးတွေကိုမှုေးပြီးတော့တဲပေးပြီးတော့ပဲနူးတဲ့အထိကျမတို့တဲပါမယ်နော်ပဲလေးနူးသွားပြီဆိုရင်တော့ကျမတို့ခြံကန်လေးမှာဂျုံကြာဆန်လေးခတ်ပါမယ်ရှင်အဲ့ဒါဆိုရင်တော့ပဲဟင်းကောင်းလေးတစ်ခွက်ရပါပြီနော်ဒီဗီဒီယိုလေးကတော့ဒီလောက်ထိပါပဲเนาะဘာလို့ဆိုတော့ကျမဒီနောက်ပိုင်းလေးကိုမရိုက်မိလိုက်တဲ့အတွက်ပေါ့နော်အဲ့ဒီအတွက်ကျမဒီထဲမှာနောက်ပိုင်းဟာလေးတွေမပါတဲ့အတွက်ခွင့်လွှတ်ပါနော်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ငါ6ကြော်လေးနဲ့ပဲဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်